Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီမနက်မှာကျွန်တော်ငားဆေးရမယ့်သတင်းနေရာတော့ဗောနော် Saw Brutal Tonya ဗောနော်ဒီ BO နဲ့ interview တဲ့အခါမှာဒီမြောက်ရီရဲ့လက်ရှိအခြေအနေရယ်ဘာကြောင့်ရှာရှုံးတာလဲ BGF နဲ့သူတို့ဘယ်လိုမျိုးအနေထားတွေရှိလဲဆိုတာဗောနော်သူပြောထားတဲ့ video file လေးကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะအဲ့ဒါအပြင်ကိုမြောက်ရီမှာရှိတဲ့ဒီလောက်ကမူရဲ့ဒီဖန်ခံတဲ့သတင်းလေးနဲ့အတူဗောနော်တခြားသတင်းလည်းကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะအရင်ဆုံးအခုလေးတွေမှာတက်လာတဲ့သတင်းတချို့ကိုကျွန်တော်တွားပြီးမှ reaction လုပ်ကြည့်အောင်เนาะအဲ့ဒါပါလဲဆိုတော့ဗောနော်ဒီမှာနိုင်ငံတော်ဝန်မှလူငယ်များကိုစစ်မှုထမ်းရန်အတင်းအကျပ်အဓမ္မအဆင့်ခေါ်ရအောင်ပြက်ကွက်သူများအားလုံးကိုစစ်ကောင်စီကအေးအေးမြေမြေချင်းချောက်တဲ့ဆိုတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့သူကအဆုံးအထိဗောနော်အဆုံးအထိလုပ်နေတာဆိုတော့တွေ့ရတယ်မရမကစစ်ထဲထည့်မဲ့အခြေအနေမှာရှိပါတယ်နော်လူငယ်အားလုံးကိုနောက်ထပ်သတင်းတစ်ပုဒ်ကတော့ပါလဲဆိုတော့သတင်းတာရီတွေနဲ့စစ်ရင်တန်းနဲ့စစ်ကြောင်းများကိုတိုက်ခိုက်မှုစစ်သားနှုတ်ဦးတည်ဆုံပေါ့မြုံနယ်ပြူစောရီများကိုတိုက်ခိုက်မှုပြူစောရီ၄ဦးတည်ဆုံဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်နော်โอเคနောက်ထပ်သတင်းတစ်ပုဒ်ကတော့ဒီဘကိုးတိုင်းတောင်ကုန်းမြို့နယ်ဝက်ခေါက်စိန်ကျေးရွာစာတင်ကျောင်းမှာတက်ဆဲထားတဲ့စစ်ကောင်စီတပ်သားများတိုက်ခိုက်ခံရပြီးထွက်ပြေးသွားသဖြင့်လက်နက်ခဲများတင်ဆဲရမိကြောင်းတောင်ကုန်းခရိုင်အမှတ်3531တက်ရင်ဘေးအောင်စစ်ကြောင်းတောင်ဝင်ရှိသူများထံမှသိရတယ်လို့ပြောပါရနော်ဒီမှာတင်ဆဲရပြီးတဲ့လက်နက်တွေဖြစ်ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကိုကြေညာထားတဲ့အလေးတော်ပြီးမှ reaction လုပ်ကြည့်အောင်နော်တိုက်ပွဲပြင်းထန်တဲ့အတွက်လွန်ကော်မြို့အကျဉ်းထောင်ကအကျဉ်းသားတွေအစာအာဟာရပြက်လက်နေတဲ့ဒဏ်ကိုခံစားနေရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအကျဉ်းသားများကွန်ရဲ့ PPNMC ကတည်ရပါတယ်။ထောင်တွင်းမှာပုံမှန်ပဲဟင်းနဲ့တပတ်တစ်ကြိမ်ကျွေးနေကြအသာဟင်း၄ထုပ်ကိုတော့ထောင်ကမကျွေးနိုင်တော့တာကြောင့်အဟာရချို့တန်နေကြတာဖြစ်တယ်လို့လည်းသိရပါတယ်။အချိန်ကာလ6လကျော်အသက်မတည်အောင်သာကျွေးမွေးနေတာတွေကြောင့်အကျဉ်းသားတွေဟာအဟာရမပြေဝတာကိုယ်လည်းလှုပ်ရှားဖို့အချိန်နဲ့ပါတာတွေကြောင့်ထောင်ခေါ်တောက်ဆွဲယောဂဖြစ်တဲ့လေဖြက်ဝေဒနာခံစားနေရသူတွေများပြားလာနေတယ်လို့လဲဆိုပါတယ်ရှင်။ကဲเนาะဒါကတော့ line ကထောင်ရဲ့အခြေအနေလေးဖြစ်ပါတယ်เนาะ။ Okay ဒီမှာ software တော်နေရဲ့ဒီ KNU အခြေအနေလေးသူပြပြထားတယ်ကျွန်တော်တစ်ချက်တော့ operation လုပ်ကြည့်လိုက်အောင်เนาะ။အဲ့ဒါကတော့ပြောရမယ်ဆိုတော့ဒီ BGF အခြေအနေနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုတော့ဟို2024ကသူတို့ကြီးညာထားတဲ့အတိုင်းပေါ့เนาะ။ဒီစစ်ကောင်စီကြီးကလာစားမြူတော့ဘူးစစ်ကောင်စီအမေကိုမနာခံဘူးဆိုတဲ့ဟာနဲ့ဆက်လာတာပေါ့လေအဲဒီကနေဆက်ပြီးတော့ကျွန်တော်တို့ပဲဟိုအရင်ရှိထားတဲ့ကျွန်တော်တို့ဥစားဒီဟိုပြန်လည်ပေါင်းစည်းကော်မတီကနေပြီးတော့ဟိုလိုအပ်တဲ့ဟာတွေပေါ့နော်ကျွန်တော်တို့ရည်မှန်းချက်ကတော့ကျွန်တော်တို့ဟိုအဖွဲ့အစည်းတစ်ခုတည်းအနေနဲ့ပြန်ရောက်ဖို့ဆိုတာရည်မှန်းချက်ထားတယ်ဒါပေမဲ့အဲ့လောက်အထိတော့မရောက်ဘူးနောက်ပြီးတော့တစ်ဖက်နဲ့တစ်ဖက်ကခိုက်ရန်ဖြစ်ပြီးတော့ဟိုပြဿနာတွေမဖြစ်တဲ့ဟာကိုတော့ကျွန်တော်တို့အတဏ္ဏဆုံးရှောင်ရှားတယ်အဲ့ဒီအပေါ်မှာတော့ဒီကျွန်တော်တို့စစ်ကောင်စီကိုဟိုအပြီးတိုင်ချုပ်ငင်းစီဖို့အတွက်စစ်အာဏာရှင်စနစ်ချုပ်ငင်းစီဖို့တိုက်ပွဲတိုက်တဲ့ခါမှာတော့BGF နေပြီးတော့ဘာပြောလဲဆိုတော့သူကဂျာပဲနေမယ်ဟိုအနှောက်အယှက်တော့မပေးဘူးပေါ့ဆိုတဲ့အနေထားမျိုးပေါ့နော်အဲ့ဒီကနေတဆင့်ပြီးတော့ကျွန်တော်တို့စစ်စီရင်နေဟိုဖော်ဆောင်လာတဲ့အခါမှာတမဟုတ်ချင်းဟိုအမတန်မှပဲမြန်တယ်လို့ပေါ့ပြောရအောင်ပေါ့ဒါပေမဲ့တစ်ခုပဲရှိတာကတော့တည်တဲ့အတိုင်းပေါ့နော်အဲ့ဒီညဝရီမြို့ကြဆုံးပြီးတဲ့နောက်မှာပြောရင်တော့မြောက်ဝတီမှာရှိတဲ့တိုက်ရင်တဲ့အားလုံးကြဆုံးပြီးတဲ့အခါမှာတော့ BG ကနေပြီးတော့အဲ့လိုအနေထားမျိုးပြန်ပြောင်းသွားပြီးတော့စစ်ကောင်စီပဲပြန်ပြီးတော့ရက်ဟိုပြန်ပြီးတော့ရက်ခံသွားတဲ့အနေထားတော့ဟိုချက်ချင်းလက်ငင်းကြီးပြန်ဖြစ်သွားတယ်ဂျားတွေမှာဘာကြတာမဟုတ်ဘူးဟိုရက်ပိုင်းမှရှိတယ်မယ်ဆိုတော့အဲ့လိုဟာမျိုးဖြစ်တဲ့အခါမှာကြတော့လက်ရှိကတော့မြောက်ပြည်မြို့ထဲမှာတော့ BG ကပါထိန်းချုပ်နေတယ်လို့ပဲဟိုမြင်နေရတာပေါ့နော်အဲ့ဒီအနေထားမှပြောရမယ်ဆိုတော့ကျွန်တော်တို့ကလည်းအဲ့ဒါပေါ့နော်မြောက်ပြည်မြို့ဆိုတာကလည်းဒါအားလုံးလားသိပြီးသားတဲ့အတိုင်းကုံတော်ရေးကျွန်တော်တို့တိုင်းပြည်မှာတော့ဒုတိယအကြီးဆုံးကုံတော်ရေးမြို့တစ်ခုဖြစ်တယ်နေစာကုံတော်ရေးမှာလည်းတော်တော်လေးထိုင်းနိုင်ငံဘက်ကလည်းတော်တော်လေးဟိုဒီဝင်ဝင်လမ်းကြောင်းလည်းတော်တော်ကြီးတဲ့အနေထားတစ်ခုမှရှိတဲ့အပေါ်မှာတော့ဘာဖြစ်ဖြစ်ဒါကတော့ကျွန်တော်တို့ကလည်းအလေးနဲ့ထားတယ်အလေးနဲ့ထားတဲ့အပေါ်မှာဒီမြောက်ပြည်ကြပ်ပြီးတဲ့နောက်မှာကျွန်တော်တို့အုတ်ချိုရေးကောင်းအောင်ချနိုင်ဖို့အတွက်လည်းပြင်ဆင်ထားတာလေးလည်းရှိတာပေါ့နော်အုတ်ချိုရေးဘက်မှဆိုရင်တော့ဒီအရေးပေါ်ပြန်ပြီးအုတ်ချိုဘူးဆိုရင်တော့ဟိုဒီကော်မတီနဲ့ပတ်သက်ပြီးတော့အရေးပေါ်ဖွဲ့စည်းထားတဲ့ဟာတွေလည်းရှိတယ်ဒါပေမဲ့တမောက်ချင်းဒီ BGF ကဒီဟိုဒီစစ်ကောင်စီဘက်ကိုပြန်ပြီးတော့ရက်ခံသွားတဲ့အပေါ်မှာတော့ကျွန်တော်တို့ကတော့အဲ့ဒါကိုတော့ချက်ချင်းလက်ငင်းတော့မလုပ်နိုင်တဲ့အပေါ်မှာတော့ဒါကတော့လောလောဆယ်ကတော့ BGF ပဲထိန်းချုပ်ထားတဲ့အနေထားရှိပါတယ်ကျွန်တော်တို့ရဲ့ view အမြောက်ကပါလဲဆိုတော့ဒီ
ီစစ်ဒီဒီမြောက်ပြည်မြို့ကိုပြန်လည်သိမ်းပိုက်နိုင်ရေးအတွက်ဟိုထိုးစစ်ဆင်လာတဲ့စစ်ကောင်စီကနေပြီးထိုးစစ်ဆင်လာတဲ့အောင်စရာစစ်စစ်ကြောင်းစစ်စင်ရင်ကြီးကိုတော့အပြုတ်ချိန်မုံသွားဖို့ဆိုတာကျွန်တော်ဒါတကယ်ပြောဟာမြောက်လုပ်ငန်းတစ်ခုဖြစ်တယ်အဲ့ဒီပြီးတဲ့နောက်မှာတော့ကျန်တဲ့ဟာတွေတော့ခုရင်တစ်ခုဆိုက်အောင်လိုက်ပါလာတော့ဟုတ်ကဲ့အဲ့ဒါပြောရမယ်ဆိုရင်တော့အဲ့ဒါတော့ဟို1994 95 KNU ကခွဲထွက်သွားတဲ့အနေအထားအဲ့ဒီတော့ကတော့ DKP ပဲပေါ့နော်နောက်ပိုင်းကျတော့အဲ့ DKP ကနေပြီးတော့BGF ဖြစ်လာတယ်ပေါ့နော်ဆိုတော့အဲ့လိုအနေအထားကလာတလျှောက်လုံးမှာကျွန်တော်အနေနဲ့ပြတ်တန်းခဲ့ရတဲ့ဟာဆိုရင်တော့နှစ်ပေါင်း20နီးပါးမြကျွန်တော်တို့ဟိုအပြန့်အလှန်ဟိုနော်အပြတ်သားချိန်မုန်းနေကြတယ်ဒါပေမဲ့ရက်လက်ပါမှမထွက်လာဘူးကျွန်တော်တို့ပဲရောသူတို့ပဲရောသိကြည့်တာလည်းမနေဘူးနော်အဲ့ဒီမှာတော်တော်လေးကျွန်တော်ဟိုမြင်တွေ့ရတဲ့အနေအထားတစ်ခုအပေါ်မှာဆုံးရှုံးခဲ့မှုကတော်တော်လေးကြီးပါတယ်ဒါပေမဲ့အဲ့ဒီသူသဖြင့်2030နောက်ပိုင်းမှာပေါ့နော်သူသဖြင့်ကျွန်တော်တို့ပြည်ခိုင်အစေလှုပ်လာတဲ့အခါမှာကျွန်တော်တို့ကွဲထွက်သွားတဲ့ခင်အခွက်တွေကိုပြန်ပြီးတော့တစ်ခွက်နဲ့တစ်ခွက်ခိုက်ရန်ဖြစ်ပြီးတော့ဒီလိုမျိုးတတ်သေးဖြတ်တာအနေထားတွေမရောက်အောင်နောက်ပြီးတော့တစ်ခွက်တည်းပြန်ဖြစ်သွားအောင်ဆိုတဲ့ရည်မှန်းချက်တွေတော့ကျူးဆွတ်လာတဲ့ဟာရှိတယ်အထူးသဖြင့်ခင်လက်နက်ကင်များပြန်လည်ပေါင်းစည်းကော်မတီဆိုတာရှိတယ်အဲ့ဒီကော်မတီကလည်းအတန်းအဆောင်ကျူးစားတယ်ရည်မှန်းချက်အနေနဲ့တစ်ခွက်တည်းတစ်ခွက်ပြန်ဖြစ်အောင်လုပ်ရမယ်ဒါပေမဲ့ဘာသွားတွေ့ရလဲဆိုတော့ကွဲထွက်သွားတဲ့ကျွန်တော်တို့ကရင်အဖွဲ့တီတော်တော်များများကဘာနိုင်ငံရေးညီမန်းချက်မှာမရှိဘူးအမျိုးသားရေးအပေါ်မှာလည်းဘာမှဟိုလင်းလင်းနဲ့နဲ့မရှိဘူးလို့ပဲကျွန်တော်ပြောရမယ်အဲ့ဒါကြောင့်ပုံမှာဒီခိုက်ရံမဖြစ်ဘူးဆိုတဲ့အနေအထားတစ်ခုတော့ယာယီအပြစ်ထိန်းချုပ်နိုင်ပြီမဲ့ထိန်းသိမ်းထားနိုင်တယ်ဆိုပေမဲ့လို့ဒီလိုမျိုးကျွန်တော်တို့အမျိုးသားရေးအပေါ်မှာရောကျွန်တော်တို့နိုင်ငံရေးအရဟိုလင်းလင်းနဲ့နဲ့တွေးခေါ်စဉ်းစားလာတဲ့အခါမှာသူတို့မှာအဲ့ဒါတွေလုံးဝမရှိတဲ့အပေါ်မှာတော့အချိုးစည်းပွားကိုထိတ်ခတ်လာတိုင်းဆိုတော့ကျွန်တော်တို့ပဲခွာပြောသွားတာပဲရှိတယ်ဆိုတော့အဲ့ဒီအပေါ်မှာတော့ကျွန်တော်တို့ကတိတိချက်ကကျွန်တော်တို့အစီအစီပြန်ပြီးတော့တိုက်ကြတာတော့တင့်ပေါင်း20နီးပါးရှိတယ်။အဲ့ဒီနောက်ပိုင်းမှာဒီလိုမျိုးမဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့ထိန်းသိမ်းနဲ့ပြန်ပြီးတော့အချင်းချင်းခိုက်အောင်ရန်သူအတွက်အကြိုက်မဖြစ်အောင်လို့ကျွန်တော်ကြိုးစားတာလဲ10နှစ်10မိုးလောက်ကြော်လာတာပြီ။ဒါပေမဲ့ရည်မှန်းချက်အတိုင်းမဖြစ်ဘူးဆိုတော့ဒီနှစ်ဒီကာလမှာဒီအတိုင်းဆက်သွားမလားဆိုတဲ့ဟာကကျွန်တော်တို့အတွက်မေးခွန်းဖြစ်လာပြီ။ကျွန်တော်တို့အသေးချာဆုံးဖြတ်တော့အနေထားတစ်ခုတော့ရောက်လာပြီပေါ့နော်။ဆိုတော့ဘယ်လိုလုပ်ကြမလဲ။နော်အဲ့ဒါအပိုင်းမှာတော့ကျွန်တော်တို့မြို့ဟာမဟာပြူဟာရလဲစဉ်းစားရမယ်။ကျွန်တော်တို့ဥစားပေါ့နော်နိုင်ငံရေးရည်မှန်းချက်နဲ့ပတ်သက်ပြီးတော့တတိုင်းပြည်လုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောစရာဆိုစရာလှုပ်စရာတော့လိုအပ်လာပြီလို့ကျွန်တော်တို့ထင်တယ်အထူးသဖြင့်နော်ဒီအပိုင်းမှာအရင်ကပြီးခဲ့တဲ့20 30လုံးအချင်းချင်းတတ်တယ်ဖြတ်တဲ့အခါမှာပြည်သူလူထုအနေထားအဲတော့ဘာမှမသိခဲ့ဘူးအထူးသဖြင့်ကရင်အတိုင်းဝိုင်းတောင်မှာပဲဒီနေစတရောလောက်ပဲသိပါတာသိတာများပါတယ်နော်အထဲမှာရှိတဲ့ကရင်သိချိန်မှလည်းသိမှာပါအဲ့ဒီတော့ကတော့ပမာတပြည်လုံးနေထားတော့တိတ်ပြီးတော့မေးစရာမလိုဘူးဒါပေမဲ့ဒီနေ့ဒီအချိန်တကာလမှာ BGN နဲ့ပတ်သက်ပြီးတော့ပမာတပြည်လုံးရဲ့အနေထားပမာတပြည်လုံးရဲ့ဟိုမြင်တွေ့နေရတဲ့ဟိုလူတို့ရဲ့ဆန္ဒသဘောထားဘယ်လိုရှိလဲဆိုတာဒါကလည်းရှင်းရှင်းလင်းဖြစ်တယ်အဲ့ကြောင့်မို့ကျွန်တော်တို့ကတော့ရှေ့အနာဂတ်မှာဆုံးသက်ရချတဲ့ခါမှာအဖြူအမဲတဲတဲကွက်ကွက်ပြီးတော့ဘယ်လိုလောက်အောင်လဲဆိုတော့ကျွန်တော်တို့လောက်အောင်အချိန်ကတခုတော့ရောက်လာပြီဒါပေမဲ့ဒီနေ့ကတော့ကျွန်တော်အနေနဲ့အဲ့လောက်တိတော့ပြောစရာမလိုသေးဘူးလို့ယူဆပါပါเนาะဟုတ်ကဲ့ကျိုးတဲ့သဘောကတော့ BGF ကဘာလဲဆိုတာအားလုံးလည်းသိပြီးသားဖြစ်တယ်နော် PD လူတွေမကြိုက်တော့ဘူးနော်အဲ့တော့တော်လိုင်းရင်လည်းအားလုံးကဒီ KNU ထောက်ခံမယ်ဆိုတာသူသိနေပြီနော်ကျွန်တော်တို့ရက်တီချက်ကငွေကြေးတာလည်းရှင်းရှင်းလင်းရှိပါတယ်ဒီလိုမျိုးအထုနေဆက်တကြောမှာတွေ့နေရတဲ့မကောင်းမှုတွေပေါ့နော်အဲ့ဒီဒီဥတွေနဲ့လုံးဝမကင်းဥပဒေဆက်ကျင်တဲ့လုပ်တွေကအများကြီးရှိတယ်ဒီနေစာဖြတ်ကြိုပြီးတော့ဟိုလုတ်တဲ့စီးပွားရေးလုပ်ငန်းဒီတရားဥပဒေနဲ့အကောင်လုံးဆန့်ကျင်တဲ့ဟာတွေတော်တော်များရှိပါတယ်เนาะဟိုဒီဒီမွေးဆေးဘွားအပအဝင်ပေါ့เนาะလူကုန်ကူးမှုတွေရောတော့လောင်းကစားတွေရောတော့ဒီ online နဲ့ဖြစ်တဲ့ဟာတွေရောဒီလို့ဖြစ်နေတဲ့ဟာတွေကတော်တော်လေးကိုကြုံမကောင်းကြာမကောင်းဖြစ်နေတယ်ဆိုတော့ကျွန်တော်တို့ကတော့ပြတ်ပသားဆန့်ကျင်တယ်ဆိုတော့မူဝါဒအရလည်းရှိထားပြီးသားကျွန်တော်တို့ကိုယ်တိုင်လည်းလုံးဝမလုပ်ဘူးဒါပေမဲ့ဒီဟာတွေကလုံနေတဲ့လူကကျွန်တော်တို့ကရင်နေဖြစ်နေတယ်ဆိုတာတော့ဒါကတော့နိုင်ငံကမှာတော်တော်လေးကျွန်တော်ရှင်းပြရခက်နေတဲ့အနေထားမှာရှိပါတယ်ကျွန်တော်တို့ KNU အနေနဲ့ကတော့ဒါလုံးဝမူဝါဒအရဆန့်လဲဆန့်ကျင်တယ်လုံးလဲလုံးလဲလုံးဝမလုပ်ဘူးသို့တော့ဒီလိုလုံနေတဲ့အခွက်တွေရှိနေတဲ့အပေါ်မှာဒီပြောရဆိုကအရန်ခက်နေတဲ့အခါကျတော့ဒီနားလည်မှုဟိုတခုကိုအထူးသဖြင့်နိုင်ငံတကာအတိုင်းအတိုင်းပြောရမယ်ဆိုတော့ဒီဟာတွေမူဝါဒရဲ့ကျွန်တော်ဆန့်ကျင်တဲ့အပေါ်မှာဆန့်ကျင်ုံနဲ့မပြီးဘူးကျွန်တော်တို့အပြတ်သားချိန်မုံးမရမှာပဲဟိုပြီးမဲ့ကိစ္စတခုဖြစ်တယ်ဆိုတဲ့အခါကျတော့ကျွန်တော်အထူးသဖြင့်ကျွန်တော်တို့ KNU အနေနဲ့ကတော့ဘာသွားတွေ့ရလဲဆိုတော့ဒီဒုနဲ့တယ်နဲ့ဖြစ်နေတဲ့ဒီမကောင်းမှုမကောင်းဆိုးဟာတစ်ခုကြီးဟာဒီအထူးသဖြင့်နေစားတကြောမှာတဖြည်းဖြည်းဟိုနဲ့ဆိုင်တဲ့နဲ့ရှင်းလာတဲ့အနေအထားမှာရှိတဲ့အပေါ်မှာကျွန်တော်တို့ယူရဘလို့မှလုံးလို့မရတော့ဘူးဆိုတာသိကြတယ်အဲ့ဒါကြောင့်မလို့အထူးသဖြင့်နိုင်ငံတကာအတိုင်းအဝန်းရရောအထူးသဖြင့်အနီးချင်းနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံနဲ့တရုတ်နိုင်ငံရောကျွန်တော်တို့ရဲ့အနီးစဆုံးမှာရှိတဲ့အပေါ်မှာဒီဟာသူတို့
ဖက်ကနေပြီးတော့တက်တက်ကြွကြွနဲ့ကျွန်တော်တို့လက်တွဲပြီးတော့အထူးသဖြင့်ကျွန်တော်တို့ဘက်ကတော့ပြောချင်တာကတော့ဒီမူဝါဒအရဆန့်ကျင်တယ်ဆိုပေမဲ့လို့တကယ်တမ်းလက်တွေ့ကြတိုက်ခိုက်ဟိုချိန်မုံခဲ့တဲ့အခါမှာအဲ့ဒီလုပ်ငန်းအတွက်ကတော့ဘာအကူအညီမရဘဲနဲ့တော့ကျွန်တော်တို့ဘယ်လိုမှလှုပ်လို့မရဘူးဆိုတာကတော့တေချာရှင်းလင်းတိအချက်ကပါလဲဆိုတော့ရုပ်ဝတ္ထုပိုင်းဆိုင်ရာအထောက်အကူကတော့ကျွန်တော်တို့တေချာရှိမှပဲရမယ်ဒုတိယတစ်ချက်ကအဲ့ဒါကိုတိုက်ဖြတ်နိုင်ဖို့အတွက်ကတို့အပ်တဲ့နည်းပညာတွေအားလုံးကလည်းကျွန်တော်တို့တကယ်လိုအပ်တယ်ဆိုတော့အဲ့ဒီပုံမှာကျွန်တော်တို့ကတကယ်တက်တက်ကြွဟိုရိုက်ချိုးပြစ်ချင်တယ်အဲ့ဒါကြီးကတကယ်လိုလူသားတွေအတွက်လည်းမကောင်းဘူးကျွန်တော်တို့အမျိုးသားအတွက်လည်းမကောင်းဘူးအိမ်ကြီးတွေအတွက်လည်းလုံးဝမကောင်းဘူးပြီးခဲ့တဲ့အခေါက်တုန်းကဒီဘွေစေဘတိုက်ခိုက်တုန်းကလည်းလို့ပေါ့နော်နည်းပညာနဲ့ဟိုဘက်ကအနိုင်ယူသွားတာပေါ့နော်သူတို့ရဲ့ဒီတယ်လီကွန်တွေကအစားဟိုဘက်ကဟပ်ပြီးတော့ဝင်နိုင်တဲ့အခြေအနေမှာရှိတယ်ပေါ့နော်ပြီးတော့ဒီလို drone တွေကာကွယ်တဲ့ဒီဂျမ်မာတွေကအစားသူကအရန်ဆင်းမြင့်တယ်ပေါ့နော် drone တွေဝင်လို့မရပေါ့နော်အဲ့ဒါတွေကိုသူကပြောတာဖြစ်ပါတာအဲ့ကြောင့်မလို့လိုအပ်တဲ့နည်းပညာရောလိုအပ်တဲ့ရုပ်ထုပိုင်ဆိုင်ရာ PC တွေရောအဲ့ဒါကိုတိုက်ဖြတ်နိုင်ဖို့အတွက်အထူးသဖြင့်ကျွန်တော်ပန်ကြားလို့ရတာနာအိန္ဒိယနိုင်ငံတွေကအဲ့ဒါကိုတက်တက်ကြွကြွလှုပ်ဆောင်ပို့တော့လို့တယ်အဲ့ဒီလှုပ်ဆောင်နိုင်မယ်ဆိုရင်တော့ဒီလုပ်ငန်းကတကယ်ကျွန်တော်တို့ချိန်မုံနိုင်တယ်ဆိုတော့ကျွန်တော်တိကျပြောလို့ရတယ်အဲ့ဒါမှမဟုတ်ပဲဆိုရင်တော့ဒီဟာကကျွန်တော်တို့ရည်ပဲနဲ့တော့ဒါကတော့တိတ်ပြီးတော့အလုံးမဖြစ်ဘူးဆိုတော့ရှင်ကဲဒါကတော့ software တိုးနေပြောသွားတဲ့စကားတွေဖြစ်ပါတယ်နော်အဲ့တော့ကြားဖြတ်အောင်ဒီကြဖြန့်ဆိုတော့ဒီရွှေကုတ်ကိုဖြည့်ရှင်းမဲ့ကိစ္စအရောเนาะသူတို့ပဲနဲ့မရဘူးပေါ့เนาะအခုညီလေးလူတွေဆိုအကြောင်းပြပြထားဖြစ်ပါတယ်เนาะဟုတ်ပြီနောက်ထပ်ပေါ့เนาะဒီမြောက်ရီလောက်ဝကမှုရဲ့အမှုကိစ္စလေးပေါ့เนาะကျွန်တော်ဟောနေတာဖြစ်ပါတယ်အဲ့ဒီဒီလင်းလေးကိုကြုံမြင်မြင်ဘယ်လိုပြောရလဲတခြားတော့တွေးကြည့်လာအောင်เนาะနောက်တစ်ခုကကျွန်တော်ဒီနေ့အဲ့ဒါပြောရင်နောက်တစ်ခုကဒီမြောက်ရီရဲ့လောက်ဝကမှုရဲ့ဖြစ်စဉ်လေးလေးပြပြပါဦးမြောက်ရီရဲ့လောက်ဝကမှုကတော့အခုတော့ဘာပဲပြောဟိုစစ်စစ်ခံရပြီဆိုတဲ့တင်းတော့အစထွက်လာပြီပေါ့နော်စစ်စစ်ခံပြီပေါ့ဘာလို့စစ်စစ်ခံရလဲဆိုတော့ပြီးခဲ့တဲ့ကာလတစ်လျှောက်လုံးမှာခင်ဗျားတို့တင်းတွေမှာကြားရတယ်ကျွန်တော်တို့မီဒီယာတွေကျွန်တော်တို့လည်းတင်းတွေရပါတယ်မြောက်ရီမှာတာဝန်ထမ်းဆောင်တဲ့မြို့နယ်လာဝကမှုကတဲ့အဲအဲမြို့နယ်လာဝကမှုကတင်းထွက်တာပေါ့နော်တင်းစိုးတွေထွက်တာပုံစံမျိုးထွက်တာဒါမဲ့ဒါတွေကိုကျွန်တော်တို့ကတီးပြုတ်ခတ်တယ်တိုးတော့တင်းစိုးတွေကထွက်တယ်အပုတ်နဲ့ထွက်တာပေါ့လေပြောတာအပုတ်နဲ့ထွက်တာပေါ့ဆိုတော့အပုတ်နဲ့ဘယ်လိုထွက်လဲဆိုတော့သူကပြည်သူလူထုပေါ်မောက်ပါတယ်ရိုင်းဆိုင်တယ်ဒီ UID ဒါလုပ်တဲ့သူတွေပေါ်မောက်ပါတယ်ရိုင်းဆိုင်တယ်ဟိုအစိုးရလည်းအစိုးရလည်းကူးမဆိုင်ဘူးသူမှကူးမဆိုင်ဆိုတဲ့ပုံစံမျိုးနဲ့အဲငါဒီမှာငါပဲဆိုတော့ငါဘယင်ပဲဆိုတဲ့ပုံစံမျိုးနဲ့ရှင်းပြရင်ဟိုထင်ရဆိုင်နေပေါ့ဗျာပြီးတော့လူလူပေါ်မှာထင်ရဆိုင်နေမောက်ပါတယ်ပြီးတော့ပတ်စံတောင်းကျန်းတယ်စသဖြင့်ပေါ့ဗျာနောက်တစ်ခါအဲ့မှာလာလို့တဲ့ပွဲစား agency တွေနဲ့လည်းထရန်ဖြစ်လို့တနတ်ဒင်းနဲ့ထထုတ်လို့ဆိုတာအဲ့လိုထိအောင်ကြားတယ်ဆိုတော့တော်တော်လေးဟိုဘယ်လိုခေါ်လဲဆိုတော့ public service ကိုနားမလဲတာလားဒါမှမဟုတ်သူ့ကိုယ်သူဒီတက်တက်လုံးသူ့ကိုဘယ်သူမှအရေးယူမဲ့မရှိတော့ဘူးသူထင်တာလားတော့ကျွန်တော်မသိဘူးလူဒါစစ်တပ်ရဲ့ style နော်စစ်တပ်ကဒီလိုတင်ပြထားတဲ့ပုံစံများလူတယောက်ကခင်ဗျာဘလောက်ပဲဩဇာကြီးကြီးเนาะခင်ဗျာကျွန်တော်ရိုးရိုးလေးပဲပြောမယ်သူ့မြောက်ရီကမြို့နယ်လောက်ကမှုအဆင့်မပြောနဲ့ကျွန်တော်ရိုးလေးပြောဖုံးမိနေလားထွန်းတောက်ပါခဲ့လို့ဆိုပါတယ်လူခင်ဗျားတို့ပြောကြတယ်เนาะဟိုဟိုဘာလဲဒီဦးသန်းရွှေလဲသူနားသွားတာမိသားကြီးသွားတာဒေါအောင်ဆန်းစုကြည်လဲကိုထောင်ထဲရောက်သွားတာဦးသိန်းစင်လဲသူနားသွားတာပြောချင်တာလူတယောက်ကကိုယ့်ရဲ့လုတ်ပိုင်ခွင့်ဩဇာအာဏာအချင်းအရှိန်ဝါဆိုတာတတ်တလုံးဆုတ်ခိုင်းတယ်လို့ဘယ်သူမှမရပြကြည့်လိုက်တေးတီတီစုပ်ကန်သွားလို့ဘာသူမှမရဘယ်သူမှမရဘူးနိုင်ငံတကာနိုင်ငံမှာဖြစ်ဖြစ်ခင်ဗျားတိုက်တဲ့နေရမြို့ရွာအေးအေးတိုက်တဲ့နေရအစုဖွဲ့တစ်ခုမှဖြစ်ဖြစ်တသက်လုံးဒီလိုအာဏာတစ်ခုလုံးကိုယ်ပဲစုပ်ကန်ထားတယ်ဆိုတာဒါတော့မှမဖြစ်နိုင်ဘူးတချင်ချင်းတစ်ခါခါတစ်ခုခုတော့အကြောင်းနဲ့ကိုယ့်ရဲ့အာဏာကုန်ခန်းသွားလိမ့်ရှိတယ်ဘာလို့ဆိုအတိတ်ဘဝလာတဲ့ကိုယ့်ရဲ့ကံကျူးကံဟိုကုတူနဲ့ကံဝင်ကျူးကဲဒါတော့နော်ဒီလောက်ဝကမှုအဖမ်းခံလိုက်ပြီဆိုတော့တကယ်ဖြစ်ပါရဲ့နော်ဟာသူကလည်းနည်းရှာရှိနေတယ်ဆိုတော့ဒါလည်းပဲပြောလိုက်ပါတော့နော်အခုပဲတက်လာတဲ့သတင်းလေးရှိပါတယ်နော်ကျွန်တော်ခဏလေးဖတ်ပြပေးချင်ပါတယ်အဲ့ဒါဘာလဲဆိုတော့အာဒီခေတ်သစ်မှာတက်လာတာဖြစ်ပါတယ်နော် breaking news ဆိုပြီးတော့တွန်းဆန်မြို့ကိုချင်းတော်လိုင်းတပ်ပေါင်းစုကယနေ့နဲ့နှစ်ပိုင်းတွင်နဲ့အပိတက်တိုက်ခိုက်တိုက်ပိုက်ပြီးစစ်ကောင်စီလက်နက်50ကျော်တိုက်စစ်ရမြို့ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ဟာသတင်းကောင်းပါပဲနော်အဲ့တော့ချင်းပြည်နယ်တွန်းဆန်မြို့ကျသွားပြီပေါ့နော်ဒီချစ်တော်လိုင်းတစ်ဖွဲ့တွေအားလုံးတိုက်ပိုက်ထားပြီဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်နော်ဟုတ်ကဲ့မနက်ပိုင်းသတင်းတွေကဒီလောက်ပါပဲเนาะအဆအဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတွေတော့ကျွန်တော်ပြန်တွေ့ကြမှာเนาะ